္ဂလာပါရှင်။တနင်္သာရီသတင်းအစီအစဉ်ကနေကြိုဆိုလိုက်ပါရစေ။ဒီအစီအစဉ်ကိုဒဝဲဝက်ဖွဲ့သားတွေကအစီအစဉ်တင်ဆက်ထားတာပါ။ဒီကနေ့တင်ဆက်ပေးမယ့်အကြောင်းအရာတွေကတော့ဒဝဲကရွှေဆိုင်ပိုင်ရှင်တွေကိုတတ်မှတ်စည်းအတိုင်းရောင်းဖို့စစ်ကောင်စီကခေါ်ယူချိန်ချောက်တယ်ဆိုတဲ့အကြောင်း NLA ဖြစ်စီနိုင်တဲ့စစ်လက်နက်အကြောင်းပညာပေးပိုစတာတွေကိုစာတင်ကျောင်းတွေမှာစိုက်ထူဖို့လုပ်နေတဲ့တဲ့င်းနှလုံးထီပေါက်လို့ဆိုပြီးအမိနှခွပါတဲ့တောက်တဲ့ကိုထိုင်းနိုင်ငံသားကရွှေဆွဲကြိုးဆင်ပေးတဲ့တဲ့င်းတဝဲမှာရွှေဈေးမဖွင့်တဲ့အကြောင်းနဲ့ထိုင်းဘက်စီသတင်းတွေကိုနားဆင်ရမှာပါ။တဝဲမြို့ကရွှေဆိုင်ပိုင်ရှင်15ဦးကိုတတ်မှတ်ထားတဲ့နှုံထားအတိုင်းပဲရောင်းဖို့စစ်ကောင်စီကဂျွန်လ6ရက်ကခေါ်ယူပြီးချင်းချောက်ပြောဆိုခဲ့တယ်လို့ရွှေဆိုင်ပိုင်ရှင်တွေနဲ့နှီးဆက်သူတွေကပြောပါရယ်။ပြင်ပဈေးကွက်မှာအခောက်ရွှေတစ်ကြပ်သားကို7,500ကျော်ပေါက်ဈေးရှိနေပြီမဲ့ရန်ကုန်ရွှေလုပ်ငန်းရှင်များအတင်းကတတ်မှတ်ထားတဲ့48သိန်းနှုံထားအတိုင်းပဲရောင်းချရမယ်လို့စစ်ကောင်စီကပြောပါရယ်တတ်မှတ်နှုံထားအတိုင်းမရောင်းရင်ဖမ်းဆီးပြီးပိုင်ဆိုင်မှုတွေကိုသိမ်းမယ်လို့စစ်ကောင်စီကချင်းချောက်ထားပါရယ်ပြီးခဲ့တဲ့ရက်ပိုင်းကရွှေဈေးကစားတယ်ဆိုပြီးရွှေလုပ်ငန်းရှင်ကြီး22ဦးကိုစစ်ကောင်စီကဖမ်းဆီးခဲ့ပြီးနောက်ထပ်10ဦးကိုလည်းဖမ်းဝရမ်းထုတ်ထားပါသေးတယ်တဝဲကရွှေဆိုင်အများစုကဈေးမဖွင့်ပဲအယောင်းဝယ်ရပ်ထားတယ်လို့လက်ဝတ်ရည်နာရွှေထည်တွေကိုပဲရောင်းနေကြတယ်လို့ဆိုပါရယ်ရန်ကုန်ရွှေလုပ်ငန်းရှင်များအသင်းကလည်းရွှေဆိုင်တွေကိုနေတိုင်းဖွင့်လေရောင်းချဖို့နဲ့ဆိုင်ပိတ်ရင်ပိတ်ရတဲ့အကြောင်းရင်းတိတိကျကျကိုဘေးကဆိုင်တွေကိုအတိပေးခဲ့ရမယ်လို့သတိပေးချက်ထုတ်ပြန်ထားပါသေးတယ်။တနင်္သာရီတိုင်းတွေကအခြေခံပညာကျောင်းတွေမှာပောက်ကွဲစီတက်တဲ့ဘုံနဲ့စစ်ကြံလက်နက်များအကြောင်းပညာပေးပိုစတာတွေကိုစိုက်ထူဖို့စီစဉ်နေတယ်လို့တိုင်းပညာရေးမှူးချုပ်ကနေသိရပါဗျ။အခြေခံပညာကျောင်းတွေမှာမကြာခဏဘုံပောက်ကွဲမှုတွေဖြစ်ပေါ်ခဲ့ပြီးကျောင်းသူကျောင်းသားတေဆုံးမှုတွေရှိတယ်လို့ဒဏ်ရာရသူတွေလည်းရှိပါတယ်။တနင်္သာရီတိုင်းတွေကမြို့နယ်တချို့မှာအာဏာမသိမ်းခင်ကတည်းကစစ်ကြံလက်နက်နဲ့မြေမြုပ်မိုင်းကြောင်အသက်ဆုံးရှုံးသူကိုယ်ရင်ကဆုံးရှုံးသူတွေရှိပါတယ်။အာဏာသိမ်းပြီးနောက်ပိုင်းမှာအဲ့ဒီအန်ဒီရယ်ကပို့ပြီးကြီးမားလာပါတယ်။ဥယျာဉ်ခြံအလုပ်သမားတွေစစ်ဘေးရှောင်တွေဟာမကြာခဏဆိုတယ်လို့မြေမြုပ်မိုင်းနင်းမိပြီးတေဆုံးတာကိုယ်လက်အင်ကဆုံးရှုံးတာတွေဖြစ်ပေါ်နေပါတယ်။အခြေခံပညာကျောင်းတွေမှာလည်းဘုံပောက်ကွဲမှုတွေခက်ဆက်ဆိတ်ဖြစ်လာနေပါတယ်။အဲဒီလိုဖြစ်စဉ်တွေဖြစ်ပြီးတဲ့နောက်ပိုင်းအခြေခံပညာကျောင်းတွေမှာပောက်ကွဲစီနိုင်တဲ့စစ်ကြံလက်နက်များအကြောင်းပညာပေးပိုစတာတွေစိုက်ထူဖို့စီစဉ်လာတာလည်းဖြစ်ပါတယ်။ထိုင်းနိုင်ငံနာခွန်ရချာစီမာခရိုင်ဖီးမိုင်မျိုးကဆောက်လုပ်ရေးကွန်ထရိုက်တာတဦးဟာနှလုံးထီပေါက်လို့ဆိုပြီးအမိနှခွနဲ့တောက်တဲ့တကောင်ကိုရွှေဆွဲကြိုးဆင်ပေးခဲ့ပါတယ်။အသက်42နှစ်အရွယ်အဲ့ဒီကန်ထရိုက်ဆရာဂျင်းချန်တာကူဟာဆောက်လုပ်ရေးလုပ်ငန်းခွင်ထဲကကွန်ကရစ်ပုံကြီးတစ်ခုဘေးမှာတွေ့တဲ့အမိနှခွနဲ့တောက်တဲ့ကိုအိမ်ကိုခေါ်ယူပြီးမွေးထားတာပါအမိနှခွနဲ့တောက်တဲ့ကိုလက်ကောင်လို့ယူဆပြီးအိမ်မှာမွေးထားတဲ့ချိန်မှာပြီးခဲ့တဲ့စနေနေ့မှာပဲထိုင်းအစိုးရကရောင်းချတဲ့နှလုံးထီစုဘတ် 28,000 စုပောက်ခဲ့ပါတယ်တောက်တဲ့ကိုမွေးလိုက်ပြီးတဲ့နောက်မှာနှလုံးထီပောက်ခဲ့တာကြောင့်ကန်ကောင်းချင်းလို့ယူဆပြီးလက်ကောင်အမိနှခွတောက်တဲ့ကိုရွှေဆွဲကြိုးဆင်ပေးခဲ့တာဖြစ်ပါတယ်စစ်ကောင်စီတတ်မှတ်တဲ့ဈေးအတိုင်းမရောင်းရင်ဖမ်းဆီးပြီးပိုင်ဆိုင်မှုတွေကိုပါတင်ဆဲမယ်လို့ချင်းချောက်ထားတာကြောင့်ဒဝဲဈေးကွက်မှာအခောက်ရွှေအယောင်းဝယ်ရပ်ထားပါတယ်ဒဝဲမြို့ကရွှေဆိုင်အများစုမှာလက်ဝတ်ရည်နာရွှေထည်ပစ္စည်းတွေကိုပဲရောင်းနေတယ်လို့ဆိုပါတယ်ထိုင်းဘတ်ဈေးကညင်နေပြီးမြမငွေတသိန်းကို880ဘတ်နဲ့ဈေးဖွင့်ထားပါတယ်အခုလိုနားဆင်ပြီးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ပရိသတ်ပေါင်းတို့ကိုရောစိတ်ပါကျမ်းမာချမ်းသာကြပါစေလို့ဒဝဲဝက်ဖွဲ့သားတွေကဆုမွန်ကောင်းတောင်းလိုက်ပါတယ်ရှင်